I'm gonna live my life, no matter what we party tonight. I'm gonna live my life, I know that we gon' be alright. Yo, hell yeah, dirty bass. Yo, girl, you drive me crazy. Hell yeah, dirty bass. Yo, this beat make me go wild. This whip make me fall down. I party hard like carnival. This rock is nothing down. This bass make me go ape. These girls serving so nice. You better tell the cake with the cat shake. I got dough, who's down to make yeah. ကဲမိုးရွာနေပါတယ်ဒါကတော့ကျွန်တော်တို့လာရှိုးဝါတာပွန်ပါမလားကျွန်တော်တို့ဖွဲ့တွေဒီမှာရောက်ပါပြီဖွဲ့တွေရောက်ပါပြီဒီမှာတောင်းမယ်စားမယ်တောင်းမယ်စားမယ်ပြောမယ်တောင်းမယ်စားမယ်ရေကူးပါမယ်เนาะဒါကျွန်တော်တို့ရဲ့ရှက်ကြီးပါဗျာရှက်ပတ်တယ်လေရေနေပါလေအားလုံးပဲเนาะဆက်လက်ပြီးတော့ကျွန်တော်ရဲ့ဗီဒီယိုလေးဆက်ကြည့်ပေးပါရေကူးမယ်ကျွန်တော်စားမယ်တောင်းเนาะโอเคကျွန်တော်တို့ဒါကတော့လာရှိုးရဲ့ဟိုဟာရောက်နေပါတယ်เนาะမိုက်ပါလေဗျာကျွန်တော်တို့အခုလက်ရှိရတော့ဒါရှိုးရဲ့ဝါတာဘွန်ပါခင်ဗျာကျွန်တော်ရေကူးနေပါတယ်ဒါကျွန်တော်တို့ရဲ့ကျောင်းငယ်ချင်းနေနေပါခင်ဗျာကျောင်းငယ်ချင်းနေကူးနေပါတယ်ခင်ဗျာလုံးဝအကျဲကြီးပါရေကူးကန်ကြီးတော့လုံးမိုက်တယ်ဒါရောက်လေဘက်ဖို့ဖိတ်ခေါ်ပါတယ်ခင်ဗျာရေလဲလုံးဝနဲ့တယ်ဒီဘက်တွေဆိုရေနဲ့တယ်ပါဗျာဟိုဘက်တွေဆိုတော့ရေနဲ့တိတ်နေပြီးရင်ကလေးတွေကစားဖို့အတွက်သူကဟိုဘက်မှာရေလာချောစီထားပေးတာလေလူကြီးရေလာချောစီလည်းရှိတယ်ပေါ့နော်အဆင်ပြေတယ်ဒီမှာလူကြီးဆိုအေးစစ်ချေးလို့ရတယ်ထိုင်မယ်နော်ကျွန်တော်တို့အေးစေးပဲဒီကောင်းဆိုရင်ဒီမှာဖင်ရတဲ့ဒီလိုမျိုးပုံတွေရိုက်ချင်တယ်ဒီကောင်းလိုမျိုးဆိုရင်အဆင်ပြေတယ်နော်โอเคကျွန်တော်အခုဆိုရင်ယောက်ျားလေးတွေစီးတဲ့ရှော့စီးတဲ့နေရာကြီးကိုသွားနေဖြစ်ပါတယ်အဲ့မှာယောက်ျားလေးတွေရေကူးကန်ဆိုတော့ရေယူလျာရှော့စီးနေရပါဗျာအဲ့မှာစီးလို့ရမယ်အဆင်ပြေတယ်နော်သွားရမိုက်တော့မိုက်တော့အဲဆိုရင်တော့အခုရောက်ပါပြီဒါကတော့ယောက်ျားလေးရေလာရှော့စီးတဲ့နေရာဖြစ်ပါတယ်ခင်ဗျာယောက်ျားလေးတွေဒါရေလာချောစီးရဲ့နေရာပါဖနက်ချွတ်ပေးရပါတယ်နော်ဖနက်ချွတ်မယ်ကျွန်တော်ဖွဲ့တွေရောက်နေပါပြီရေလာချောစီးမဲ့ကောင်တွေပါဒါကြီးကတော့လုံးဝမိုက်တယ်ဗျာစီးရတာသလား feeling ကြီးကလုံးဝမိုက်တယ်စီးပြမယ်အခုဆိုကျွန်တော်ရဲ့ဘော်ဒါတယောက်စီးပြမှာဖြစ်ပါတယ်ဗျာတိုင်လေးဆိုတဲ့ကောင်မှာစီးပါပြီဗျာထွက်သွားပါပြီနော်ဒီမှာအစင်းတော့အိုးဘာသူရောက်သွားပါခင်ဗျာ Yo, this beat make me go wild. This whip make me fall down. I party hard like carnival. This rock is nothing down. This bass make me go ape. These girls serving so nice. You better tell the cake with the cat. Okay ဒါကျွန်တော်တို့လာရှိုးဝါတာဘွန်ဖြစ်ပါတယ်ခင်ဗျာဘယ်လောက်မိုက်လဲနောက်မှာတိတ်ပြူကိုးတွေနဲ့ဗျာကျွန်တော်တို့ရဲ့ဘော်ဒါတွေနဲ့ကျွန်တော်တို့လာပြီးတော့ရေလာကူးတယ်လာပြီးတော့ပန်းဖြေတယ်ဆော့ပါတယ်ဗျာနောက်မှာရှိုးလိုက်အောင်ဗျာအရန်လှတာမှာတိမ်တောင်ရဲ့တိမ်ကိုးတွေနဲ့ဗျာပြီးရင်ဒီမှာအမတ်တရဒီလိုပုံတွေရိုက်လို့ရမယ်ဒီမှာဆက်ပြီးဆွဲမလားကျွန်တော် group photo တွေရိုက်မလားဒီမှာသူတို့က camp လေးတွေလည်းလုပ်ပေးတာပဲပေါ့နော်ဘန်ဂလိုလေးတွေပေါ့ဒါအပန်းဖြေမယ်စားမယ်တောက်မယ်အဲ့တော့လှုပ်ထားပေးပါတယ်ဒီဘက်မှာလည်းရှိပါတယ်ကဘာကင်ဟိုဘက်မှာရက်တဲ့နေရာပေါ့နော်လူဝင်ပေါက်ကဟိုဘက်မှာပါလူဝင်ပေါက်နေရာပါဒီမှာဆိုရင်လုံးဝတောင်ရဲ့ဘာဝရှုခင်းနေပါနော်တေချာပန်းတွေလည်းစိုက်ထားတယ်တော်လှတယ်နော်ကြောင်းရင်လာလဲဖို့ဖိတ်ခေါ်ပါတယ်လာရှိုးဝါတာဘွန်ရဲ့ရေလာချောစီးပါဗျာအရင်လှပါတယ်ဘယ်မှာဆိုတောင်ရှုခင်းနေနေနော်ဒီမှာကျွန်တော်တို့ရဲ့ရှက်ကြီးစီးပါပြီခင်ဗျာကျွန်တော်စီးမယ်လို့ဒီမှာဟိုတယောက်ထပ်စီးပါမယ်ဗျာစီးပါပြီတန်းစင်ဝဲစီးပါတယ်ဗျာရမ်းလှပါတယ်နော်ရှုခင်းနေရမ်းလှပါတယ်ဟောကြည့်ပါဟိုဘက်မှာတောင်တန်းနေနေဒီဘက်မှာလည်းအပင်စင်းစင်းဆူဆူနဲ့ရမ်းမိုက်ပါတယ်ဗျာလဲဖို့ဖိတ်ခေါ်ပါတယ်ဒီလိုနော်ကျွန်တော်လူငယ်တွေလာပြီးတော့စိတ်အပန်းပြေလို့ရတယ်ရေလာကူးရေကူးဝါသနာပါတဲ့လူတွေကြော့စီးဝါသနာပါတဲ့လူတွေလာလို့ရတာနော်အားလည်းဖိတ်ခေါ်ပါတယ်အားလုံးကျေးဇူးတင်ပါတယ်ကျွန်တော်ဗီဒီယိုလေးကိုကြိုက်တယ်ဆို like နဲ့ subscribe လုပ်ထားပေးပါ bye bye